ပြည်သူများခင်ဗျစစ်ကောင်စီဟာကျွန်တော်ပြည်သူလူထုကိုကြမ်းမပျော်ဝါဖို့အတွက်သွေးဆောင်နေတော့တွေ့ရပါတယ်ဒါကြောင့်ကျွန်တော်ပြည်သူလူထုအနေနဲ့မေးရမှာကကျွန်တော်တို့ဟာဒီတိုက်ပြည်မှာဖြစ်ပျက်နေတာတွေကိုမေးရပြီးတော့ဒီစစ်ကောင်စီရဲ့သွေးဆောင်နေတဲ့ကြမ်းမပျော်ဝါဖို့ဆန္ဒရှိရလားအဲ့လိုပျော်ဝါနိုင်ပြီလားဆိုတော့ပါပဲမင်းတို့ပြည်သူများခင်ဗျကျွန်တော်တို့ဟာကျွန်တော်ပြည်သူလူထုဟာကျွန်တော်တိုက်ပြည်မှာမီးရှို့ခံရတဲ့ကျေးရွာတွေကိုကျွန်တော်မေးလို့ရရလားပြီးတော့ကျွန်တော်အဲ့ဒီလိုမီးရှို့ခံရတဲ့ကျေးရွာတွေကရောသူရောသားတွေဦးကြီးတွေအန်တီကြီးတွေကိုကျွန်တော်မေးလို့ရပြီလားကျွန်တော်မြို့ပြည်လူ့ဘဝစီရဲ့လေဆောက်ခံရအောင်ဆိုစီဒီယံဝန်ထမ်းတွေဆရာဆရာမတွေဆရာဝန်တွေမိသားဝန်ထမ်းတွေစသီးတဲ့စီဒီယံဝန်ထမ်းအတီးတီးရဲ့ဘဝတွေကိုကျွန်တော်မေးပြလို့ရပြီလားဖေအားနာရှင်ပြည့်ပြချိန်မလို့ရေကိုရေOh, yeah!